အားလုံးပဲမင်္ဂလာပါ74မီဒီယာရဲ့အပတ်စဉ်တင်ဆက်ပေးနေတဲ့ရိုးရာစီစဉ်ကနေပြန်လည်တိုးဆွန်လိုက်ပါတယ်။ကချင်ပြည်နယ်မှာရှိတဲ့တိုင်းဒေသလူမျိုးများရဲ့ဗားရပ်စကားနဲ့ရိုးရာယဉ်ကျေးမှုတွေကိုတင်ဆက်ပေးနေတဲ့စီစဉ်ကောင်တစ်ခုဖြစ်ပါတယ်။ ဒီဒီပတ်မှာတော့ကချင်လူမျိုးစုတွေထက်ကလူမျိုးစုတစ်ခုဖြစ်တဲ့လဝော်လူမျိုးတို့ရဲ့ရိုးရာဝတ်စုံဝတ်စားစီမှုတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။အော်ဗမာမျိုးပါမယ်ဇန်ဝေမေပါတယ်ဆိုတော့ရှိတုံကျုံမောင်းတာယူလို့နော်လာ။လဝော်လူမျိုးများရဲ့ရိုးရာဝတ်စုံဝတ်နေကိုကျမတို့မောင်သမားတယောက်အနေဖြင့်အနေငယ်ပြပြပေးသွားချင်ပါတယ်ရှင်။ ထမင်းကိုအရင်ဝေးရပါတယ်ထမင်းမှာမိတ်အနီရောင်ပါပါတယ်မိတ်အနီရောင်ကိုအစိပတ်ချမ်းမှာကိုအစဉ်ပြေတလို့ပင်ညာထားပြီးမှဝတ်ဆင်လို့ရပေမယ့်အနောက်ဘက်မှာလုံဝထားလို့မရပါဘူး။ရှေ့ခင်လုံဝလူမျိုးတို့ရဲ့ရွေးရဝတ်ဆောင်ကအဖြူနဲ့အမဲအတုံးများခဲ့ပါတယ်အမျိုးသမီးဝတ်ဆောင်မှာဆိုရင်ရှူဝါရောင်တိခွပန်းများရဲ့အကိုင်းတွေနဲ့ပြုလုပ်ထားတဲ့ ชีวาชีอองจูเมียปาชีบีปงโมยูยาวิสงอะตะมาปามาเพียวดูเลยဖြစ်ပါတယ်အမျိုးသမီးဝတ်ဆောင်ရဲ့လက်မအနီရောင်အရစ်ပါပြီးခေအလိုက်ငွေမောင်းများကိုတီထွန်းစံတိခေကြတာဖြစ်ပါတယ်ရှင်စီနေပေါင်းများစွာကပိတ်ဆပတ်ဝတ်ပြီးတော့မှဇူဖုံတီအရှိသားကခြေတလုံးဖုံးရအတွက်ဝတ်ဆင်ခေကြတာဖြစ်ပါတယ်ရှင်ယောက်ျားလေးအင်ကြီးကိုအဖြူရောင်အဓိက အတုံးပြူပြီးရှိခွဲထားဝတ်ဆင်ကြပါတယ်အနာတတ်တွေမှာတိခွပန်းမှာရတဲ့ရှူရောင်ကျိုးများနဲ့အလားစင်ချိုးဝဲလို့ရပါတယ်ယောက်ျားလေးပစိုးမှာဆိုရင်မပါမဖြစ်အပြာရောင်သုံးလိုက်ပါရပါမယ်ရိုးရာဝတ်ဆောင်အတွက်အဖြူအမဲအနီအဝါရောင်များပါရှိပြီးခေါင်းပေါင်းအမိတ်ကိုညာဘက်သာဝတ်ဆင်ရပါမယ် တမိုးကြီးပစ္စည်းဖြစ်တဲ့ရှဝါနန်ဆွေးကျူးများနဲ့ငွေတင်းကားများပေါ်ပေါက်လာချိန်တွင်ငွေဆွေးကျူးများပြုလုပ်ကဝတ်ဆင်ခဲ့ကြတာဖြစ်ပါရဲ့ရှင်။ဒါနဲ့ချင်းတောင်းကိုညာဘက်လွယ်ရပြီးလွယ်အိတ်ကိုဘယ်ဘက်လွယ်ရပါမယ်။တစ်ဖက်တစ်ခုစီလွယ်ရတဲ့သဘောပါ။ချင်းတောင်းကိုချိန်ဖြည့်ရလုပ်ပြီးဘေးဘက်လေမှာတိခွအကိုင်းလေးများနဲ့အလားစင်ရလုပ်ချတာဖြစ်ပါရဲ့ရှင်။ဒါအိတ
yellow tarap chibarishin. Alabamri, jizu sowa, alongo, jizu tamarishin. Dagaro, lowo lumuru ye, yoya whistle, whistle, semurigo, disappearap chibare. This is simchimyang, pepekani, bowing kuni bere, sapine, yinjimu pegole, jizu tinjang, yota lubare. Lamebamale, kitchen lumusu retaker, lumusu to cook it, no lumi lumuru ye, parasgane, yoya whistle windy rigo, yopia birama pitata, break that delay, some your dish up in melo, nyoli marashi. Yeah.